အဲ့ဒီမှာစားတဲ့ပုံစံကိုကြည့်သူများဟာပါသူ့ဟာလှုပ်လိုက်တာဟောကြည့်သိမ့်သိမ့်နဲ့လက်နှချောင်းထက်ကုတ်ပြီးတော့သိမ့်သိမ့်နဲ့ထိုင်းစားတာမကုံမချင်းမကုံသေးလို့ရှိရင်ပြန်လာစားတယ်လုံးဝအကုန်သမင်း6ချောင်းဖြောက်တတိမှမကြောင်ပြောင်းစားရပကံဆေးရမလို့အဲ့လိုမျိုးစားခွက်ရှိတော့ဘူးမှကတ်လို့မရဘူးအိမ်ရှင်ပဲရတယ်လူနဲ့ဘလောက်ခင်အစာရှိတော့လုံးဝမရအင်းကတော့လုံသလားမင်းနဲ့ပစ္စည်းပဲယူလို့မရအဲ့ဒီမှာစားတဲ့ပုံစံကိုကြည့်သူများဟာပါသူ့ဟာလှုပ်လိုက်တာဟောကြည့်သိမ့်သိမ့်နဲ့လက်နှချောင်းထက်ကုတ်ပြီးတော့သိမ့်သိမ့်နဲ့ထိုင်းစားတာမကုံမချင်းမကုံသေးလို့ရှိရင်ပြန်လာစားတယ်လုံးဝအကုန်သမင်း6ချောင်းဖြောက်တတိမှမကြောင်ပြောင်းစားရပကံဆေးရမလို့အဲ့လိုမျိုးစားခွက်ရှိတော့ဘူးမှကတ်လို့မရဘူးအိမ်ရှင်ပဲရတယ်လူနဲ့ဘလောက်ခင်အစာရှိတော့လုံးဝမရအင်းကတော့လုံသလားမင်းနဲ့ပစ္စည်းပဲယူလို့မရ